ဒီဒေမေနာဟယ်ရီနဲ့ဇနီးမာဂန်မာဂဲဟာအောက်တိုဘာလ28ရက်နေ့မှာနယူးဇီလန်ကိုသူတို့ရဲ့ပစိဖိတ်ခီးစင်နောက်ဆုံးနိုင်ငံအနေနဲ့တရားဝင်လက်ပတ်နေပြီဖြစ်ပါတယ်။ဒါဟာပြီးခဲ့တဲ့မေလကထိမ်းမြားလက်ထပ်ပြီးတဲ့နောက်သူတို့နှစ်ဦးရဲ့ပထမဆုံးနိုင်ငံတကာတော်ဝင်ခီးစင်လည်းဖြစ်ပါတယ်။တော်ဝင်မောင်းနှင်ခီးစင်အတွင်းအော်စတြေးလျ၊ဖီဂျီနဲ့တောင်ကနာနိုင်ငံတွေကိုတရားဝင်လက်ပတ်ခဲ့ပြီးဖြစ်ပြီးဒီကနေ့မှာတော့သူတို့နှစ်ဦးကိုနယူးဇီလန်ဝန်ကြီးချုပ်ဂျက်ဆင်ထာအာတန်ကမြို့တော်ဝယ်လင်တန်မှာ လက်ခံကြိုဆိုခဲ့ပါတယ်မြို့သမီဝင်ကြီးကျောက်ဖြစ်တဲ့ဂျက်ဆင်ဒါအန်တန်ဟာပါကစ္စတန်ဝင်ကြီးကျောက်ဘနာစီယာဘူတိုပြီးရင်တာဝန်ထမ်းဆောင်ရင်တစ်ဖက်မှာမိဖွားခဲ့တဲ့ဒုတိယမြောက်ကမ္ဘာခေါင်းဆောင်လည်းဖြစ်ပါတယ်လက်ရှိနယူးဇီလန်ကိုရောက်နေတဲ့ဟယ်ရီရက်ဇနီးမဂန်မာကဲဟာလည်းပထမဆုံးရင်သွေးလေးကိုလွှဲထားရပြီဖြစ်ပြီးတော်ဝင်မောင်နှမကစီတနီမှာပြိထုတ်တဲ့ Inviters အားကစားပြောင်းလဲပြိတ်သိမ့်ခဲ့ပြည်တဲ့နောက်ဒီကနေ့မှအော်စတြေးလျနိုင်ငံကနေထွက်ခွာလာတာဖြစ်ပါတယ်ဆက်ဆစ်မျိုးသားဖြစ်သူတော်ဝင်မင်းသားဟယ်ရီကစတင် အူဆန်ပြုတ်လောက်ပေးခဲ့တဲ့ Invictus Games ပြိုင်ပွဲဟာတရားရမတန်ဆွမ်းစစ်မှုရမ်းတွေပါဝင်ရှင်ပြိုင်တဲ့နိုင်ငံတကာအားကစားပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်။တော်ဝင်မောင်နဲ့ဟာနယူးဇီလန်ကိုထွက်ခွာဖို့ဆစ်ဒနီလေဆိပ်ကိုရောက်ရှိလာချိန်ဘိန်းပန်းရင်းိုးတွေကိုယူမတ်ပေါ်မှာအမှတ်ရထိုးစိုက်ထားတာကိုလည်းတွေ့ရပါဗါတယ်။ဒီကနေ့ညနေပိုင်းမှာတော့သရိုဇနီးမောင်နဲ့ဟာနယူးဇီလန်အမျိုးသမီးတွေမဲပေကွင်းရောက်မှု225မိနစ်ပြည့်အထိတ်မှက်အခမ်းအနားတစ်ခုကိုတက်ရောက်မှာဖြစ်ပါတယ်။နယူးဇီလန်ဟာ1863ခုနှစ်မှာပါလီမန်ရွေးကောက်ပွဲတွေအတွက်အမျိုးသမီးတွေမဲပေး권စတင်ရရှိခဲ့တဲ့ ပထမဆုံးနိုင်ငံဖြစ်ပါတယ်။